ဒီဇက်ကားလေးကရိုက်ထားလဲကြာပြီးအခုမှပရိသတ်ရှေ့ကိုရောက်မယ်ဆိုတော့ရှင်းခုံပါတယ်အဲ့ဒီတုန်းကလုတ်ခဲ့တဲ့ item လေးတွေအဲ့ဒီတုန်းကပြင်ဆင်ခဲ့တဲ့ make up ဝယ်စားပေါ့နော်အဲ့ဒီအရာလေးတွေလိုအပ်ချက်တွေရှိနေမယ်လို့လည်းထင်ပါတယ်ပရိသတ်တွေအနေနဲ့ဖြည့်ဆက်ပြီးတော့ကြည့်ပေးစေချင်ပါတယ်ဟုတ်အခုဒီ24နာရီတစ်ချက်ကတော့ဘယ်လိုမျိုးပေါ့ကလိထိုးပြီးရည်ရမယ်ဟာတာကာမျိုးမဟုတ်ပါဘူးတကယ်လက်တွေ့လက်ရှိဘဝမှာဖြစ်နေတဲ့ကိုယ်ပတ်ဝန်းကျင်မှာဖြစ်နေတဲ့အလွယ်လေးတွေရည်စရာလေးတွေကိုဒါဇက်လန်းထဲမှာထည့်ပြီးရိုက်ထားပါပေါ့နော်အဲ့တော့ဟိုနှစ်ကြာသွားပြီဆိုပေမဲ့ဟောင်းမသွားလောက်ပါဘူးပေါ့နော်ဟာတာဘလော့လေးတွေကဟောင်းတော့မပါဘူးဘယ်လို့ဆိုတော့လက်ရှိနေစဉ်ဖြစ်ပျက်နေတဲ့ဟာတွေကိုပဲဇက်ကားထဲမှာထည့်ရိုက်ထားတဲ့အတွက်အဲရည်နေရမှာပါလို့ဟုတ်ကဲ့အဲဒီဇက်ကားထဲမှာအမှတ်ရနေတာကတော့အဲ့ဒီဖြားလိမ့်နဲ့မေးတဲ့အခန်းရှိမယ်ပြီးတော့တဆောင်နိုင်မီထွန်းပွဲရှိမယ်ပြီးရင်ကိုတိန်တောင်ကအိမ်ထဲကိုမူဗီဝင်လာပြီးတော့အဲညီမရဲ့မဆုထက်ကလေးကအတူတူနေကြတာကိုနေတော့သူကဘယ်သူနဲ့ပါတာလဲပေါ့နော်အဲအဲ့လိုမျိုးအခန်းလေးတွေပေါ့သူဝေကွဲမြဖြစ်နေထမိန်ဆိုပြီးတော့အဲ့ဒါလေအမတ်တရားပေါ့ရည်နေရရိုက်ခွင်းမှာကလေးလေးဟုတ်ဟာတာဟုတ်ထုတ်တယ်ကိုညီမအတွက်လည်းနည်းနည်းခက်ခဲခဲ့တယ်ပေါ့နော်ဘာလို့ဆိုတော့ချမ်းမြေမျိုးစပြီးရိုက်ခရဲကဒရမာတွေရိုက်ရအများကြီးမျက်ရည်လည်းလွယ်တော့ကိုငှားပြီဆိုရင်အဲဒရမာဇက်တွေမိသားစုဇက်တွေရိုက်များတယ်ပေါ့နော်အခုကြဒီကားလေးအတူတူဆန်းဆန်းလေးဟာတာလေးဆိုတော့အဲဟိုနည်းနည်းတော့ပိုအားဆိုင်ရတာပေါ့လုံနေကြမဟုတ်တော့လေအလန့်ကျဲတယ်ဆိုတာလေးဟိုရိုက်တာတော့ရုပ်ရှင်ကားတွေဖြစ်သွားတယ်ဇက်တိုက်တော့ရိုက်ထားတယ်ယုံတင်လို့ရှင်လဲဇက်တိုက်လေးတင်ရင်ကောင်းမယ်ပေါ့နော်ကိုဆူတောင်းတာပေါ့အဲတော့မှပရိသတ်တွေနဲ့တောက်လျှောက်လေးထိတွေ့အောင်ပေါ့ဘာလို့ဆိုတော့ဗီဒီယိုကားတွေကအခုအဟိုဟိုတလုံးက18ရက်နေရမာကြီးဆိုရယ်ဗီဒီယိုကားတကားထွက်ထားပါတယ်အဲ့ဒါမင်းသားအစ်စ်ရှိုင်းစီရယ်မာကြီးဆိုမြတ်သူစားရယ်ပေါ့နော်အဲ့ဒီကားလေးမှလည်းချမ်းမြေတယုတ်ဆောင်ထားတယ်နောက်ထပ်ရိုက်ထိုင်ဗီဒီယိုကလည်းရှိသေးရပေါ့ထွက်ဖို့နည်းနည်းလေးကြံ့ကြံ့နေရပေါ့ဒီဘက်ဈေးကွက်အခြေအနေရပေါ့နော်ဟုတ်မမေ့သွားမယ်နဲ့အားပေးပါလို့ဟုတ်ဟုတ်ကဲ့လက်တလုံးကမိုင်မဲချစ်ဆိုတဲ့ရုပ်ရှင်ကရိုက်နေပါတယ်ဒါရိုက်တာကကိုစောမျိုးခရီးပုံမြင်နဲ့ကိုမြင့်မြတ်ပါတယ်ရွှေမွန်ရတီပါတယ်အခင်မုံပါပါပေါ့နော်အဲဒီကားလေးရိုက်နေပါတယ်24နာရီတစ်ချေရုပ်ရှင်ကားလေးကိုလည်းအနေနဲ့ရဲကားရှိပြိသက်တွေအကုန်လုံးအားပေးပါအောင်လို့ရည်စရာဟာတာကားလေးဖြစ်တဲ့အတွက်အပြင်မှာရှိနေတဲ့ဘဝမောတွေပြေပြအောင်လို့ယုံထဲမှာ2နာရီလောက်အချိန်ပေးပြီးတော့လာပြီးကြည့်စေချင်ပါတယ်အားလုံးဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်